အားလုံးပဲမင်္ဂလာပါနော်မောင်ရွှေရဲ့အကူမမများအားလုံးမင်္ဂလာပါနော်ဒီနေ့မောင်ရွှေရဲ့ပတိတိမှာလွဲခဲ့တယ်နော်ပတိလွဲခဲ့တယ်မာစတာကီရဲ့လွဲခဲ့တယ်နော်လွဲပေမဲ့နှစ်ပါကဲပေါင်းနေတဲ့ပတိအဓိက main ပတိကတော့9ဖြစ်ပါတယ်နော်9ဥမှာ main တင်ကနေများကတော့9ခွန်9ကို9တင်9 6ဖြစ်ပါတယ်နော်မိန်းကနေလေးမှာ9ဖြစ်တယ်နော်9ပတ်တိလေးပါ9ပတ်တိလေးကို9ခွန်9ကို9တေ9 6ဖြစ်ပါတယ်နော်ဒုပတ်တိလေးမှာ3ဖြစ်ပါတယ်နော်3မှာ3ခွန်3ကို3 6 3 8ဖြစ်ပါတယ်နော်ဒုပတ်တိမှာ3ဖြစ်ပါတယ်3မှာ3ခွန်3ကို3 6 3 8ဖြစ်ပါတယ်နော်မောင်ရွှေရဲ့ master key မှာလေးကတော့6 1 9ဖြစ်ပါတယ်နော်6 1 9ပါမနေ့ဖန်တော့နောက်ဆုံးနေ့ဖြစ်တဲ့အတွက်ဒီ short ထိုးကြပါဗျာရှုံးသွားခဲ့တယ်လိုက်လို့မရတော့ဘူးလေနောက်ပတ်ကြမှာပြန်ပြီးတော့စပြီးပြန်လိုက်ကြမှာဆိုတော့နှစ်ပါကြရင်တော့ short ထိုးကြပါနှစ်ပါအပူလေးတဲ့သတိထားပါနော်3ဘူး5ဘူးလေးသတိထားပါနော်ဒီမောင်ရွှေတဲ့နောက်ပတ်ကြရင်ပတ်သီးတွေမပေးတော့ဘူးနော်ဒီကီးလေးတွေရဲ့ဒီကီးရဲ့ master key လေးရဲ့ဝမ်ချင်းရဲ့လေးကိုတွဲပြီးတော့နော်အကွက်ကလေးထုတ်ပြပါမယ်နော်ကွက်ကလေးထုတ်ပြီးမယ်ပြီးတော့မောင်ရွှေရဲ့ဥမကျော်ပတ်သီးလေးကအဓိကမေးပေါ့နော်ဥမကျော်ပတ်သီးလေးတော့ထိုးကြပါသူမှန်လာတာအခုဆိုရင်3ဘက်ဖြစ်ပါပြီနော်3ဘက်ဖြစ်လာပါပြီ3ဘက်ကို3ဘက်လုံးတောက်လျှောက်ထွက်ခဲ့ပါတယ်နော်ဒီဥမကျော်ဒီလေးလုံးခွေလေးအပူပါကိုထိုးကြပါနော်ထိုးကြပါရသေးခြင်းလို့ပြောတာပါပြီးတော့မောင်ရွှေရဲ့ဒီ channel လေးကိုလည်း like and subscribe လေးလုပ်ပေးပါအောင်နော် like and subscribe လေးလုပ်ပေးပါနေတဲ့ကလေးတွေဒီပတ်သီးတော့မပြီးတော့ဗျာပတ်သီးကြတော့ဒီကိုလည်းထိုးကူးတာတော့ပတ်သီးကကွဲ20လောက်ထိုးရလေတစ်လုံး20လောက်ထိုးရတော့နှလုံးဆိုတော့40လောက်ဖြစ်တယ်တဝက်ကြီးတော့ဖြစ်နေပြီအဲကြောင့်လို့ပတ်သီးလေးမပြီးတော့ပါဘူးเนาะကီလေးနဲ့ဝမ်ဂျင်းလေးနှစ်တွဲနဲ့ကိုကပ်ပေးပါမယ်เนาะဒီနေ့ဆိုရင်နောက်ရွှေလွတ်ထားတဲ့ဝမ်ဂျင်းကဒီတစ်ပတ်လုံးလူထွက်နေရအဲကြောင့်မို့အဲဝမ်ဂျင်းလေးရဲ့မောင်ရွှေယူနီဂျာနက်ခက်ဝမ်ဂျင်းလေးရဲ့ကိုယူပြီးတော့နက်ခက်ဟိုဒါမာစတာကီးရဲ့ကပ်ပေးပါမယ်เนาะမာစတာကီးရဲ့ကပ်ပေးမယ်ပြီးတော့ဟူမကျော်အခွေလေးကအဓိကထားလို့ပေါ့ဗျာဟူမကျော်အခွေလေးကိုဇာတူးထားပြီးတော့ထိုးပါဒီပေါက်ကူပေါက်ကမယ်ဗျာဟူမကျော်အခွေကလုံးဝထွက်တယ်ဗျာဒီကျွန်တော်လိုက်ပြီးတော့ကြည့်ခဲ့တာ3ဘက်စရိုက်တူတော့ရှော့မှန်ခဲ့တယ်เนาะဟုတ်အရင်ကဟာတွေကတော့မောင်ရွှေမှာကနေဒါမရှိတော့ပြန်ကြည့်လို့မရဘူးပေါ့ဗျာဒီပြီးခဲ့တဲ့ဟာတွေကျွန်တော်ကြည့်ခဲ့တယ်တော့မှန်ခဲ့တယ်เนาะမှန်ခဲ့တဲ့အတွက်ကိုဒီဟူမကျော်အခွေလေးကိုညများကြီးထိုးကြပေါ့ဗျာเนาะဒီကပ်ပေးထားတဲ့ဝမ်ဂျင်းနဲ့မာစတာကီးရီကတော့မာစတာကီးရီကတော့ဒီဈေးဘုတ်နေလောက်ပဲထိုးပေါ့เนาะဒါပါပဲเนาะအားလုံး good night ပါဒီစစ်ပီးအရက်ကနေကြတဲ့လူတွေစစ်ပီးဒုက္ခတွေတဲ့ကင်းလို့ကြပါစေเนาะအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းတွေပြည့်စုံကြပါစေเนาะ good night ပါ